နိုင်ငံတော်အစ်စ်လုံခြုံရေးတာဝန်ထမ်းဆောင်နေတဲ့နေရာတွေမှာမိုင်းနှံမှုရေးဆေးဝါးရှာဖွေရေးလုပ်ငန်းတွေမှာအသုံးပြုဖို့အတွက်မြန်မာနိုင်ငံရဲတပ်ဖွဲ့ကမိုင်းနှံမှုရေးဆေးဝါးရှာဖွေတဲ့လုံခြုံရေးခွေးတွေကိုတင်နန်းတွေပေးရနေပါတယ်။အဲဒီကတင်နန်းဆင်းလာတဲ့လုံခြုံရေးခွေးတွေကိုကူညီထောက်ပံ့မှုအတွက် Forbridge ဆိုတဲ့ Provider အဖွဲ့ကို Driver Chief Fusion နဲ့ခွေးချစ်သူတွေစုပေါင်းပြီးတည်ထောင်ထားပါတယ်။အဲဒီအဖွဲ့ကို Super Mi တောရဆရာတော်အရှင်ဆန္ဒအဓိကကထောက်ပံ့လှူဒါန်းငွေ350ကိုပေးအပ်လှူဒါန်းခဲ့ပါတယ်။အဲ့တော့ဒီမိုင်းနှံမှုရေးဆေးဝါးရှာဖွေတဲ့ဒီနိုင်ငံဝန်ထမ်းဒီလုံခြုံရေးခွေးတွေရဲ့ဒီအာဟာရနဲ့ပတ်သက်လို့ဆေးဝါးနဲ့ပတ်သက်လို့လိုအပ်ချက်တွေရှိနေတဲ့အတွက်ကြောင့်မလို့အာဟာရလည်းညီဝအောင်၊ကျန်းမာရေးလည်းညီဝအောင်နိုင်ငံအကောင်ကြီးတို့လည်းပဲခိုင်တဲ့သံတမန်တွေအင်ဒီအာဒီနဲ့တူပြီးဆောင်နိုင်အောင်အာဟာရလိုအပ်ချက်ဆေးဝါးလိုအပ်ချက်တွေဆိုတာရှိနေကြတာပေါ့နော်။အဲ့တော့အာဟာရလိုအပ်ချက်နဲ့ဆေးဝါးလိုအပ်ချက်ရှိနေတဲ့အထွေထွေလိုအပ်ချက်တွေရှိနေတဲ့ဒီနိုင်ငံဝန်ထမ်းလုံခြုံရေးခွေးတွေရဲ့လိုအပ်ချက်ကိုဖြည့်ပေးခြင်းနဲ့မေတ္တာစိတ်တန်တဲ့စေတနာတန်တဲ့လေးတွေကိုပြည့်ပြည့်ဆောင်နိုင်အောင်ဒါအပြင်နေပြည်တော်မှာတာဝန်ထမ်းဆောင်နေတဲ့မိုင်းနှံမှုရေးဆေးဝါးရှာဖွေရေးခွေးနှစ်កောင်အတွက်လာစဉ်ထောက်ပံ့လှူဒါန်းငွေတွေကိုလည်းဆရာတော်အရှင်ဆန္ဒတိကကလှူဒါန်းခဲ့ပါတယ်။နေပြည်တော်မှာရှိတဲ့ခွေးဂျမ်းမားနဲ့ရမ်ဘိုဆိုတာအဲဒီခွေးနှစ်កောင်ကဒီတေဝါတဲ့မိုက်ကယ်တက်ချက်ကြီးမိုက်ကယ်မောင်နှမတွေပေါ့တပြိုင်တည်းကျွန်တော်တို့ဟိုမြန်မာပြည်ဂျာမနီကနေရောက်လာတဲ့ခွေးလေးတွေပေါ့ဆိုတော့အဲဒီနှစ်កောင်ဘက်ကိုလာစဉ်ထောက်ပံ့ခြင်းကိုဆရာတော်ကနေပြီးတောင်းကြည့်ပေးတယ်။ဆိုတော့ပြောမယ်ဆိုကျွန်တော်တို့ဒီနေ့ကတော့ဒီဆရာတော်ဒီကားတင်ငွေ350လှူပါရဲ့ပြီးတော့ဟိုလာစဉ်ထောက်ပံ့စီပြီးတော့ခရီးနှောင်တွေပါလှူရဲနေကျွန်တော်တို့လှူပေးတာပြီးသက်ခံတာပါလက်ခံနေမှာကျွန်တော်တို့ဖွဲ့အနေနဲ့လည်းမိုက်ကယ်ကြီးကိုရည်စူးပြီးတော့အဲဆရာတော်ဒီသင်ကန်းပရိတ်ရာဆောင်နေလှူမှာပါ Fabrito အဖွဲ့ကလည်းမကြသေးခင်ကတည်ဆုံးခဲ့တဲ့မိုင်းရှာခွေးမိုက်ကယ်အတွက်ရည်စူးပြီးသင်ကန်းပရိတ်ရာတွေကိုလည်းဆက်ကပ်လှူဒါန်းခဲ့ပါတယ်ရှေပါမီတော့ဆရာတော်ရှင်ဆန္ဒတိကဟာမြန်မာပြည်ထပ်ပိုင်းမှာလည်းနွားတွေကိုပြုစုဆောင်ရှောက်တဲ့ဂေဟာတစ်ခုကိုဖွင့်လှစ်ကူညီထားကြောင်းသိရှိရပါတယ်ရှင်